ဇော်မူထားပါရှိပါကျွန်တော်အာကန်ပရင်းဆက်စ်မီဒီယာကနေ cross ဆိုလိုက်ပါတယ်အဲနေ3383ကိုတန်းစပူလာဆန်းစစ်သွင်းတဲ့ခရိုင်နဲ့2022ခုနှစ်နိုဝင်ဘာလ6ခါရဲအောင်ကနေမှာကျွန်တော်အာကန်ပရင်းဆက်စ်မီဒီယာကနေမူထားပဲတတော်တိကိုစားတောင်ကရင်ကပီလာဖို့ဖရိုက်ပါတယ်အဲနေဇယ်ကိုကျွန်တော်ထွန်းဆန်ဟောကအစီအစဉ်မှုဖရိုက်တာဝန်ယူတောင်ဆဲလာဖို့ဖရိုက်ပြီးခင်မဆန်သိန်းတို့မတဇောင်မင်းနဲ့မခိုင်မာတို့ကတတော်တိကိုပရိုပရာပီလာဖို့ဖရိုက်ပါတယ်အဲနေနောက်ထောက်ကြတာဘောတတော်တိကတို့ခါရခိုင်ပြည်ကခရီးခံပညာမူလာတန်းအလေတန်းကျုပ်တီဆောက်လုံးနိုင်ဖို့နဲ့ဒုက္ခသည်တီအတွက်နေပွန်ဖော်ဒီရှင်ကဒေါ်လာ600သမငေါသန်းလူတန်းပြီးလာဖို့ဆာဆာဝါကာပရိုဆိုတော့တခါရခိုင်တက်တို့အေကစိတ်သွမ်းပန်း500ရောက်ကိုစိတ်ကုန်စည်းဘောသို့လွှဲပြုတ်ပြီးဆိုတဲ့တောင်းတရုံမန်မာဂိတ်တီပရမဖောင်တင်လို့နေဆိုင်ဂိတ်တီကိုမှိန်ခေါ်လောက်ကနေရတယ်မန်မာကုန်သည်တီအခက်ကုန်နေဆိုတဲ့တောင်းနဲ့လူမျိုးစုထိုက်သည့်အစီအဝေးတော်အမြပြေသူဖီကောင်းနေနဲ့ဒရော့မြတာမုံမှောင်းတောင်ဖို့အောက်လျှော်တဲ့မင်းကိုသမနာဘိုက်တင်လမ်းမရီထိုးဖို့စားတဲ့တရောင်းနဲ့အတူတခရပရီတော်ဒေသာတော်နိုင်ငံတကာတရောင်းနဲ့အောက်ကစားတရောင်းဒီကိုမကရာခေါမနောက်ထောက်ခဲ့တာဖို့ဖရိုက်ပါရယ်အယောင်ဆုံးအနေနဲ့ပရီတော်တရောင်းဒီကိုမဆိုင်ပြီးနှုံကပရိုပရာပီလာဖို့ဖရိုက်ပါရယ်တာလီစားပါမစ္စတာဆာဆာကဝါရီဒုတိယကင်မရာရခိုင်ပြည်ကိုရဟင်လာပြီအေအန်ဘီကတောင်ဝမ်ဟိတ်သူတင်းနဲ့တွေ့ဆုံခဲ့ပြီးခဲ့စာပြေချော်ပရီသူတင်းအတွက်အထူးကကူညီဆောင်ရွက်ပြီးလို့ဖို့ကို progress ဆိုတဲ့တရောင်းကိုတင်ဆက်ပြီးဆောင်ပါရယ်မြန်မာနိုင်ငံအမျိုးသားရေးပြန်လေတာမန်ရီအတွက်ဂျပန်နိုင်ငံအစိုးရအထူးကိုယ်စားလှယ်မစ္စတာဆာဆာကာဝါရီရခိုင်ပြည်ကိုဒုတိယကင်မရာရဟင်လာဆော့ဖရိုက်ပြီးကအန်ဘီကတောင်ဝမ်ဟိတ်သူတီနဲ့နိုဝါဘာလာစင်ဂါရယ်နဲ့စိုက်တွေမှမှတွေ့ဆုံခါကောက်တည်ရပါရယ်အသက်63နှစ်ဟင်းနေပြဖရိုက်ရဲ့မစ္စတာဆာဆာကာဝါရီအရှိကပေါ့တိုက်ဝေးတီတောင်ကိုမင်းမင်းကိုတဲ့တွေ့ကုန်ခံစားခါရတဲ့အတွက်ရခိုင်ပြည်ကစိုက်ပြီးချော်ပြည်သူတီကိုအထူးကိုရှောင်းစာမေကောပရိုဆိုခါပြီးစိုက်ပြီးချော်ပြည်သူတီမင်းမင်းနေရာမှာပြန်လေနေထိုင်နေရီကျောက်သားကျောက်သူတွေဆက်လက်ပညာတောင်ကနေရီတွေကိုအဓိကထားပြီးခရန်ကုန်အခိစိတ်နေပုံဖော်ဒီရှင်းကနေတစားကုညင်ဆော်ဝဲပြီးလို့ပေါ့ကအာန်ပီကတောင်ဝမ်ဟိတ်သူတင်းနဲ့တွေးဆွန်ဆွေးနွေးပွဲမှာပရိုဆိုခါကောက်တရားပါရီဆွေးနွေးမှုမတိမတဲခံကတနိုင်တာအပက်ခဲရစင်နေရီအတွက်နှစ်ဖက်စလုံးကိုမိုက်တာရဲခံတိုက်တွန်းပရိုဆိုခါကောက်တရားပြီးခအာန်ပီပါတီကဥဥလာဆိုဥတာထွန်လာဒိုခင်ဆိုဝေရောကလည်းမိမိတို့ဒေတာအခိနေအခက်အခဲတွေကိုမစ္စတာဆာဆာကဝါနဲ့ဆွေးနွေးတံပရာခါကိုလည်းသိရပါတယ်။မစ္စတာဆာဆာကဝါရီရန်ကုန်ကိုရောက်ခါကလည်းအွန်လိုင်းကနေရခိုင်တဲတော်အေအေဂေါဆော်တီနဲ့ဆွေးနွေးခါပြီးအာခိတဲတော်တီကအစားအပိုက်ခဲမလောက်ဖို့ကိုပရိုဆိုခါပြီးကမိရှောင်းရဲ့အနေထားတွေကိုဆဲလက်ထင်းထင်းထော်ဖို့နဲ့တဖက်နဲ့တဖက်အပိုက်ခဲလုံးဝမလောက်ဖို့ကိုပရိုဆိုခါကိုလည်းသိရပါတယ်။မစ္စတာဆာဆာကဝါရီစိုက်တွေမျိုးစိုက်ပြီးချောက်စခန်းတွေနဲ့အိုက်တီမူဆလန်ကစ်စရဲစခန်းတွေကိုနိုဝါဘာလာစင်ဂါရီနေကလော်ရောက်လေးလာခါပြီးကစာပြီးချော်တောက်ခါတဲ့တိမအာဟာရတဲ့လိုအပ်နေတဲ့အရှိတိနဲ့ခရနိုက်အော်ရဲအရှိတိရဲ့ထယ်လျက်နေစတဲ့ကိုတွင်းမှန်ခါရတဲ့အတွက်စိုက်မကောဖရာပြီးကအတဲနဲ့ဆိုရန်ကုန်အခိဆိုင်နေပောင်ဖော်ဒေးရှင်းကနေတစားကိုကြီးထောက်ပံ့ပြီးလို့ဘို့ကိုပရိုဆိုခါပါရီနေပောင်ဖော်ဒေးရှင်းဩဂတာဆာဆာကားဝါရဲဖရိကရဲ2029ခုနှစ်နိုဝါဘာလရှာရဲနေကလေမြန်မာနိုင်ငံကိုရာဟင်းလာပြီးကရခိုင်ပြည်ကမြို့နယ်တချို့ကိုလော်ရောက်လေးလာခါပြီးရီကဝဲမကြောက်ပါနိုင်ခါရဲမြို့နယ်တွေကိုရီကဝဲပြောင်းလို့ကြောက်ပါနိုင်ဖို့အတွက်တိုက်တွန်းပရိုဆိုခါကောက်လေးတရားပါရီဆဲလက်ပြီးကရခိုင်တဲတော်အေကစိုက်သုံးပေါင်း1500ကိုစိုက်ကုန်စီပေါ်တော့လှည့်ပြောက်ပြီးဆိုရဲတဲ့တော့တောင်ဆက်ပြီးရှောင်ပါရီရခိုင်တဲတော်အေကဖန်စင်ထိသိမ်းရာမီတော်ရဲစိုက်သနဲ့ရီတော်စိုက်သုံးပေါင်း1500ကိုညငတ်နဝံဘာလ1500ရဲနေမှာစိုက်ကုန်စီပေါ်တော့လှည့်ပြောက်ပြီးအလိုက်တယ်လို့လေတရားပါရီစိတ်ပိုကြီးရေလုံးစိုးအပါဝါစိုက်သုံးပေါင်း1500ကိုပုံနာကြောင့်ရောနဲ့တော်ပေါရာနဲ့ဒီပါရုံကြည့်ပါကကြောက်ကွနေရနမှာတလုံးအနည်းညစာပိုက်ခနိုင်နိုင်ရဲ့အခွဲရှိမှာစိုက်ကုန်စီဘက်ကပုံကုန်းစေခဟင်းပေါ်တော့လှည့်ပောက်ပြီးအခါစော်ဖိုက်ပါရီ။ရန်စိုက်သုံးပန်းတီကိုနှိုက်ဟေလာမြောက်သုံးပန်းအပိုက်ထင်းထင်းခန္ဓာရရဲ့လူတီကြောက်မာရဲအခေနဲ့ဆိုးဝရဲသုံးပန်းတီထေကဆေးဝါးကုတ်တာပေါ်အရိတကြီးလိုအပ်နေရဲ့လူတီကိုလူသက်ရှန်ဆန္ဒထားတော်မွန်အရာတော်လေးကောသုံးပန်းတီကိုထင်းထင်းကြောက်ရဲနေရပန်ဝန်ကြတဲ့မှာကိုရိုနာကူးစက်မှုဖိုက်ပေါ်လာလို့ဟင်းကေရောဂါပြန့်ထန်တဲ့သုံးပန်းတီကိုစီကူတာပေါ်အခက်အခဲဖိုက်နေဖို့စိုးရိမ်မရအတွက်ကောအပါဝါမတရဖန်းစီခံထရရရခိုင်ပြည်အတွင်းကပြည်သူလူထုအလုံးနဲ့မြန်မာအစိုးရအကြီးထုတ်တီထဲမှာဟင်းနေတဲ့ ULAA တဲဘုံဝန်တီပရောင်လို့လဲမောက်လာဖို့ကိုလိုလာတဲ့အတွက်ကောအခုပဲလွှဲပြီးလိုက်ရဆာပရိုက်တယ်လို့အာကအန်ဖိုဒက်စ်မှာဖော်ပြထားပါတယ်ဆယ်လဘီကရခိုင်ပြည်ကအခေခံပညာမူလာတန်းအလေတန်းကျောက်တီဆောက်လုပ်နိုင်ဖို့နဲ့ဒေါက်ကတဲ့စခန်းတွေအတွက်နေပောင်ဖော်ဒေးရှင်းကဒေါ်လာ600သမငေါတောင်းလှူတောင်းပြီးလို့ဘလို့ဆာဆာကဝါဘရုဆွေတဲ့တောင်းကိုတောင်းဆက်ပြီးရှောင်ပါရီဂျပန်နိုင်ငံရန်ကုန်ခေဆန်းနေပောင်ဖော်ဒေးရှင်းဩဂတာမစ္စတာဆာဆာကဝါက
ရခိုင်ပြည်မှာအခေခံပညာမူလာတဲ့အလေတန်းကျောက်တိဆောက်လောင်းနိုင်ပွနဲ့စိုက်ပြီးချောက်တောက်ခတဲ့စခန်းတွေအတွက်ဒေါ်လာ600,000ကိုအယောင်ဆုံးလူကြောင့်ပို့ကိုနိုဝါဘာလစင်ဂါရီနေကမီဒီယာတီနဲ့တွေးဆောင်ရမှာပရိုဆိုကားကိုလည်းသိရပါတယ်လူကြောင့်ထောက်ပေါင်းမှုထက်ကရခိုင်ပြည်မှာစိုက်ပြီးချောက်စခန်းတွေနဲ့မွတ်စလာ ID ဝီကက်တီကအဟာရတဲ့ရှုတင်မို့လိုအနေစာတွေကိုမစ္စတာဆာဆာကာဝါကိုတဲ့တွေးမှန်ခါရပြီးကေဒေါက်ခတဲ့တီမူလာရာတွေကိုပြောင်းနိုင်ဖို့အတွက်ကိုစားပြီးကုညီဆော်ဝဲပီလိုဘိုလိုပရိုဆိုကားပါတယ်နိဗ္ဗာန်ဖော်ဒေးရှားအနေနဲ့အယံကလေးရခိုင်ပြည်မှာမူလာတန်းကျောက်စုစုပေါင်းတရာလေးစီကျော်ကိုဆောက်လုပ်ပေးတာကုန်နဲ့နိဗ္ဗာန်ဖော်ဒေးရှားကပြုစုရှယ်ရာတည်ရပါတယ်ရခိုင်ပြည်ကိုဒုတိယခင်ရာဟင်လာတဲ့နိဗ္ဗာန်ဖော်ဒေးရှားဩက္ကတာမစ္စတာဆဆကာဝါရီရခိုင်ပြည်အတွင်းကျောင်းမာရီပညာရေးကိစ္စတွေကိုကုညင်ထားပေါင်းဆောင်ရွက်ပြီးဖို့ကတိကဝဲပေးခဲ့တဲ့အတွက်ရခိုင်ပြည်သူတိအမှားတကယ်ခံစားရဘူးလားမခံစားရဘူးလားစုစုကိုစံခဲ့ရဘူးလားရခိုင်မြို့သားပါတီ ANPA မွန်ဒါရီယာဥဆောင်ကော်မတီဝါဦးဦးလာစောကပြုစုထောက်ကလေးသိရပါတယ်မစ္စတာဆဆကာဝါရီမြန်မာတနင်္ဂနွေလုံးကိုပိုက်ကာကွယ်စီအတွက်ဒေါ်လာ3,000လှူသွင်းလို့ဘို့နိုဝါဘာလာစင်ဂိုရီနီမီဒီယာတီနဲ့တွေးဆခဲ့တဲ့အရှိမပြုစုခါကလေးသိရပါတယ်မစ္စတာဆဆကာဝါရီဖရိကရဲ့2020ခုနှစ်နိုဝါဘာလာရှယ်ရီနီမှာရခိုင်ပြည်ကိုပထမအကင်ရာဟင်လာပြီးကေ2020ခုနှစ်နိုဝါဘာလာစင်ဂိုရီနီမှာလည်းဒုတိယအကင်ရာဟင်ပြီးကေစိုက်တွင်မှအလော်တော်ပဲစိုက်ပြီးချောက်စခန်းနဲ့တဲကေဗရာမူဆလန်တောက်ခတ်တဲ့စခန်းတွေကိုလာရာတွဲဆောင်ခါကုန်လဲသိရပါတယ်အကျောင်းဆောင်သိနှုန်းပါဆယ်လဘရီကဒေသတော်တော်နဲ့နိုင်ငံတကာတော်တော်လေးကိုမခိုင်မာနှုတ်ကတောင်းဆပြီးထားပါတယ်တာလီဇော့ပါလူမျိုးစုထိပ်သီးအစီအဝေးတွင်အမြပြေသူဖီကောင်ရီနဲ့တရမြတာမောင်မှောင်တောင်ပေါ်အော်ရှော်ရီအမင်းကသမနာပိုင်းတဲ့လဲမဲ့ရီထိုဖို့ဆိုတဲ့တောင်းကိုတောင်းဆဲပြပါမယ်။အမေရိကန်သမနာဂျိုးပိုင်းတဲ့ရင်2019ခုနှစ်နောက်ပိုင်းပထမဆုံးပြန်လို့ကြောင်းပါဖို့ဖိတ်တဲ့လူမျိုးစုထိပ်သီးအစည်းအဝေးမှာအမေရိကန်နိုင်ငံသားတွေအတွက်အမြပြေသူဖီကောင်ရီနဲ့တရမြတာမောင်မှောင်တောင်ဖို့အော်ရှော်ရီအမင်းကိုလဲမဲ့ရီထိုလိုဖို့ဖိတ်တယ်လို့အင်ဖူဒွာအရာဟင်းတရားကပြောဆိုထားပါတယ်။တလလာနေကနေအင်္ဂါနေ့ထိနှစ်ရက်ကကြောင်းပါဖို့ဖိတ်တဲ့လူမျိုးစုထိပ်သီးအစည်းအဝေးကိုအမေရိကန်မျိုးနွယ်စုပေါင်း900ခန့်စင်ကျော်ကခေါင်းဆောင်30ကျော်နေပါတဲရာဖို့မျှော်မှန်းထောက်ကောင်လဲသိရပါဗျ။ဘိုင်တန်ရဲ့အမိန့်ဆော်ဇာတိပရီမှာလူကုန်ကူးမှုနဲ့ရာဇဝဲမှုတွေကိုတိတ်ဖြဲဖို့အတွက်တရော့မြတာမုံအမေရိကန်လူခွန်ရီတို့အတွက်ပရီတီရီဌာနတော်ကအတူတူကပူပေါင်းဆောင်ရဲလောက်ဖို့ဖိတ်တယ်လို့တာဝန်ဟင်းသူတီကဆိုပါဗျ။ထိပ်သီးအစည်းအဝေးဆိုအမေရိကန်အမျိုးသားအမွေနေလာနဲ့တိတ်ဆိန်ပြီးကေအင်ဖူဒေါ်ကပထမဆုံးလက်ခံကြောင်းပါစွာဖိတ်တယ်လို့အင်ဖူဒေါ်သရောင်းထောက်ဂျမ်ပစာခီကပရိုဂရခပါရယ်ဒီအစည်းအဝေးကိုအယောင်အစရာတိလက်ထက်ကပရီတီဝန်ကြီးဌာနမှာကြောင်းပါပရိုလောက်ခပါရယ်ဒေါ်နေထရန်လက်ထက်မှာတော့ဟာကြောင်းပါခရောင်းမဟိဘဲဘိုင်ဒန်အစရာလက်ထက်မှာပရန်လောကြောင်းပါစွာလဲဖိတ်ပါရယ်ဆန်လန်ပရီရယ်တရောင်းမြန်မာဂိတ်တီပရန်မဖောင်းသိလို့နေဇဲဂိတ်တီကိုမိန်ခေါ်လောက်ကင်နေရတဲ့မြန်မာကုန်တွေတိအခဲကုန်နေရတဲ့တောင်းကိုတောင်းဆက်ပြပါမယ်တရောင်းမြန်မာနေဇဲဂိတ်တီကိုကိုဘဲကောင်တရော့အစိုးရကလွန်ခရဲဂျူလိုင်လကပောင်ပိတ်ခါပြီးအခုအရှင်တင်းပရမဖောင်းသိန်းလို့နေဇဲဂိတ်တီကိုမိန်ခေါ်လောက်ကင်နေရတဲ့မြန်မာကုန်တွေတိမှာအခဲခဲတင်းတဲ့ကုန်တွေနေရကောင်သိရပါဗျ။မုံဆေကကုန်တွေတယောက်ကတရော့ပရကိုမိန်ခေါ်လောက်ကင်နေရတဲ့ကုန်တွေတိအတဲကြခဲ့လုပ်ငန်းတိကရဲလခါကောင်မုံဆေမှာတရော့ပရကိုပို့ဖို့ဆန်းဆန်ခွေးနဲ့ပေးမျိုးစုံကိုဂိုတောင်မှာထိထားပြီးသားဟင်ကောင်တချို့ပြည့်စည်တဲ့ကောင်မြန်မာဖက်ကိုပြန်သေးယူခါရလို့ပေါင်းစင်းတင်းပြန်ရောက်နေရကောင်အလားလားဇရိုင်းနှစ်ခုကောင်ဆုံရှုံမှုဒီအမြော်ပရာဟင်းရလို့ပြောပါရယ်တရောင်းနေဇဲဂိတ်ဒီပြန်ဖွားတဲ့အခါတောင်ပို့ဖို့ဆန်ဆန်ခွဲကအရေအသိပိန်းနင်းလောလောဟင်းကတရောင်းကုံတဲ့ဒီကဇိနှိဖို့ကိုစိုးရင်နေရကောင်မုံစေဆန်ကုံတဲ့တယောက်ကလည်းပြောထားပါရယ်ကိုပဲကူးဆဲရော့ကမတိန်ခံမြန်မာတရောင်းနေဇဲကုံတဲ့ရိစခန်းတစ်ခုဖိတ်တယ်မုံစေကတဆောင်းတရောင်းကိုကုံစေစီဆောင်းမှုဆိုတာတရဲကိုကုံတောင်ကအစိနှရာနဲ့သုံးလာကတော့ပို့ဆောင်မှုဟင်းနေရပိုင်တရော့ပရဖက်ကလည်းရောင်းပမာဏနဲ့အတင်းပြန်ဝင်ရောက်ခရီလို့သိရပါဗျ။နိုဘယ်မှာ20ရက်နေ့ညဆင်းနှစ်နာရီမှာရှေလီမရောကကိုဘေးပူရီလူနာထဲတူခါလို့ရှေလီတမရိုးလုံးကိုလော်တောင်းရှားလိုက်စွာဖိတ်ပြီးကတရော့မြန်မာနေဇဲဂိတ်တို့ကိုအေလာတော့မှပြန်ဖောင်းပြီးဖို့ဆိုလုံးဝမဖိတ်နိုင်လို့မုံစေကုံသေးတီကပြောပါဗျ။မြန်မာတရော့နိုင်ငံနေဇဲကုံသေးရိစခန်းတည်ဟင်းရာကြောင်ဆဲကြော့ဂိတ်ဝန်တင်ဂိတ်နဲ့ရှောင်းရှေဟော်ဂိတ်တီမှာလာရောက်ကုံသေးမုံမပြုလို့ဖို့ကိုပဲနေနေကူးဆဲမွန်အခရီနေကိုအကောင်ပရာပြီးကေတရော့ဆိုရာကဂျူလင်လာလေးရကမှကဲတဲ့ခါစာဖရိတ်ဂရောင်းတည်ရပါတယ်။နောက်ဆုံးတစ်ပေါက်အနေနဲ့ဒန်နီဖက်စတာလွမ်မောင်လာပိုင်မတရော့ဖန်စီခန်ထရာရဲ့လူတီလွမ်မောင်ရီကိုပါဆဲတောင်းဆိုလို့ဖို့လို့အန်တိုနီဘလစ်ကင်ပရိုလိုက်တဲ့တောင်းကိုတောင်းဆဲပေးပါမယ်။မြန်မာစိတ်ကောင်စီကခရလာနီမော့ကဖန်စီထားတဲ့ဖွင့်တီးရမြန်မာတောင်းထောက်ဒန်နီဖက်စတာကိုပ
ပြန်လွဲလာလို့အမေရိကန်နိုင်ငံခရီးဝင်ကြီးအန်တိုနီဘလင်ကင်ကကရိုဆိုခါပြီးရဲ့မြန်မာနိုင်ငံမှာမတရဖက်စီထီးသင့်ခံထရရီလူတီကိုလည်းလွဲမရရီဆဲတုံးဆိုလို့ဖလို့နိုဗင်ဘာလဆင်ဂရယ်နေကထုတ်ပြန်လိုက်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဒန်နီဖန်စတာပြန်လွဲမရရီလောက်ကင်ဆောင်ရပြီးဖို့မြန်မာနိုင်ငံဆိုင်ရာအမေရိကန်အသံမဲ့တွန့်ပိုင်တာနဲ့ရန်ကုန်မှာဟိရဲသံယုံအဖွဲ့ဖက်စီထီးသင့်ခံထရရသူများဆိုင်ရာတမဒါရဲ့အထုံးတန်တမဲရော်ဂျာကတ်စတန်ကောင်စိမ့်ဝိုင်အရာဟင်းတီအဘရန်အော်ရှော်ရီမူဟောင်းဘီလူရီရှက်ဆောင်ရော့ကိုညွှန်ကြားခရဲလို့နိုင်ငံခရီးဝင်ကြီးဘလင်ကင်ကရိညာရှက်မှာဖော်ပြထားပါရယ်ဒန်နီဖက်စတန်ဆိုစိတ်တက်အာနာသိမ်းဝင်နောက်ပဲမေလာ24ရက်နေ့ကရန်ကုန်လီစိမ့်မှာအဖက်ခံရဆိုဖိတ်ပြီးကတဲမတော်ပရိုဂရမ်အောင်လောက်ဆောင်မောရာစတက်ကြီးပုံမှန်ငရငါကာကြီးမတော်အသောဆဲသွေမုံပုံမှန်ဆေးခနိုင်တိတ်လူဝမုံကရီဂရီအဲအိုတဲ့ပုံမှန်ဆေးသုံးတိတ်နဲ့တတော်ဆဲခံခရလို့ထောင်းနဲ့စစ်စနစ်ရှာမဲခံခရရီကနိုဗ ెంబ ာဆင်ဂရယ်နေ့မှာပြိတောင်ကပြန်လွှဲပြီးခဗနာပြိနှောင်းနဲ့ပြိခါကောင်တည်ရပါတယ်အကြံခိုင်မာနောက်ပါနောက်ဆုံးအနေနဲ့အောက်ဆက်သတော်နေ့ကိုမသဆောင်မေကပရိုပရာပီလာဘောဖိပါတယ်တော်လည်းကြပါပရီးမီးယားလိုင်းစင်ခုံမုတ်တီကိုတခါပရန်ရောင်းဆိုင်ဖို့ရောက်လာရင် No Wish Neighbor Dismac ကိုတတော်ကိုပရိုဂရမ်ပြရှာပါရဲ့ Dismac ကို Extra Villa အသား Neighbor တို့ကနေထောက်ပေးခံလိုက်ရရဲ့ share ရဲ့ grammar ပရီးမီးယားလိုင်းစင်ခုံမုတ်တီကိုတခါပရန်ရောင်းဆိုင်ဖို့တဲဆောက်စုံထွက်ကိုရာဟင်းနေ No Wish အသားကိုနှဲနှဲဝဲစာလျှောက်သေးတဲ့ brand လို့ရာဟင်းလာပါရဲ့ No Wish အသားရဲ့ Extra Villa အသား Neighbor Dismac ကိုနှဲနှဲခွေသေးတဲ့စာလျှောက်နဲ့နေဘရာတိုက်ဖက်တော်ဝန်ခိုင်းအပ်လိုက်ဆိုပါဒစ်စမတ်ရဲ့တိုးလက်ထနေဘရာဖရိုက်ကလည်းရှိကတောင်ဝန်ဒူဒူထဆောက်ခိုက်ရဲ့ခရိုက်ချက်စပီယောက်ကိုပါနော်ဝက်ရှိတို့တပါတွေခေါ်ယူလာခိုက်ရဲ့လွလွေသိရပါရဲ့နော်ဝက်အသားအနေနဲ့ရှက်စီနေဘရာဟောင်းလမ်းဘက်ကိုနေဘရာတိုက်ဖရိုက်ခေါ်ယူနေဖို့ဦးစားပြီးဆက်သွေးခိုက်ကလေးလမ်းဘက်ကနေဘရာတော်ထုကိုလက်မခံပြီးငေါဆန်ပေးရှာလိုက်လို့ဒစ်စမတ်ကိုကိုပရိုလစ်ဆက်သွေးခိုင်းအပ်လိုက်ဆိုဖရိုက်ပါရဲ့ဆက်လက်ပြီးကမက်ဆီဆီယိုနီဒိုထဲနေမှာကနေစနေပိုင်းမှာပိုလို့ထူချန်သူဖရိုက်လို့ဥဆောက်သူဖရိုက်ရောကရူဇာတောင်ကောကာဖူဆိုတဲ့ကိုပရိုပရပြပါမယ်။ဘရာဇီးလက်ဝက်စားတိုက်စမုံနေပါရဲ့။မက်ဆီဆီယိုနီဒိုထဲနေစနေပိုင်းမှာပိုလို့ထူချန်သူဖရိုက်လို့ဥဆောက်သူဖရိုက်ရောကရူဇာတောင်ကောဘရာဇီးလက်ဝက်စားတောင်ကောဆော်ဟောကာဖူကတိုက်တွန်းပရိုဆိုလိုက်ပါရဲ့။အသက်29နှစ်အဝေးနေပါရဲ့။မက်ဆီဆီယိုနီဒိုနဲ့အတူကမ္ဘာအကောင်ဆုံး300ဆောင်းထည့်ပါဝါနေစောဒါမကရန်ကစားသမားတီထဲနေစနေပဲမှာပိုလို့ထူချန်သူဖရိုက်လို့ကာဖူကပရိုဆိုခါဆိုဖရိုက်ပါရဲ့ကာဖူကနေမှာကနေစနေပဲမှာမက်ဆီထဲလေးကောက်ပါရဲ့စီဂွန်နီတိုထဲလေးကောက်ပါရဲ့ရေကလေးဥဆော်သူတရားဖရိုက်ဖို့လေးလေးစားစားရှင်ဖရိုက်ဖို့လိုရပါ့။ကွဲပေါ်ရခန်တော့ပြေအောင်စိုက်ဖို့လိုပါရဲ့ကျွန်တော်ကနေမှာထဲပိုမကောက်ပါရေကလေးတခါနားခံလူတီထဲတော့ပိုကောက်ပါရဲ့ဇာဖဲလို့ဆိုခဲ့ကိုယ့်ကိုရောက်ပိုင်ဖရိုက်အောင်ဥတီရှဲထားကစားဆိုကောက်ပါလို့ပရိုဆိုခါပါရဲ့ပရိသတ်တွေကနေမာကိုမက်ဆီစီယွန်ဒိုရဲ့နေရာကိုဝန်အောင်ဖို့သူဖရိုက်ပြီးကဘာအောက်ဆုံးဘလန့်တူကိုဆုတ်တူကိုသိမ့်ပိုက်ရယူသူဖရိုက်ထောင်ကြီးပြီးခါကလေးအခုအရှင်ထေရော့ဆုတ်ကိုရယူနေခါမဟင်ရဲ့အတွက်ပရိသတ်တီဝေဖန်မှုကိုခံနေရဆိုလေးဖရိုက်ပါရဲ့ဘရာဇီးလဲဝစင်တိုက်စမုံနေပါရဲ့လာဘောနိုင်တော့နိုင်စင်နေခုနဲ့ကဘာဖလာပရိုက်ဝင်မှာတော့အင်းနောက်ဆုံးကွေးဖဲလာနေရလို့လေပရိုဆိုထားကတော့သိဟင်ရပါရဲ့အကျွမ်းသစားမရပါကျွန်တော်တို့ Argan Princess Media ကထုတ်လွှင့်နေတဲ့တောင်းဇာတ်လမ်းကို Facebook Page, YouTube, Google Podcast, Telegram Channel နဲ့ Website တို့မှာလည်းဝင်ရောက်နောက်ထောင်နေပါတယ်။ Not all we get day ဖားပြေသူပေသားပေါင်းကိုစိုင်းနှပြာကျမ်းမာချမ်းသာပြီးခဲ့ဖိပီယာကောင်းဝင်းနိုင်ခဲ့ပါစီကတော့ကျွန်တော် Argan Princess Media ညီကိုမောင်နှမတွေကစုတောင်းမိတ်တာပို့သားအပ်ပါတယ်။အားလုံးကိုကျေးဇူးတောင်းပါတယ်။